နေရမှာငါကိုကိုကိုယုံကြည်မှုရှိပါကိုကိုကိုယုံကြည်မှုဆိုတာပါလေကိစ္စတစ်ခုကိုဆောင်ရွက်ရမှာအောင်မြင်မှုရမယ်လို့ယုံကြည်ခြင်းမိမိလိုချင်တာဖြစ်ချင်တာကိုရအောင်ကြိုးပမ်းရမှာတေချာပေါက်ရမယ်လို့ယုံကြည်ခြင်းဖြစ်ပါတယ်တချို့လူတွေမှာကိုယ့်ကိုယ်ကိုယုံကြည်မှုရှိကြပါမယ်တချို့မှာတော့အဲ့ဒီယုံကြည်မှုမရှိကြပါဘူးသူတို့ဘာကြောင့်ကွာခြားကြတာလဲအဓိကအကြောင်းကကိုယ့်ကိုယ်ကိုယုံကြည်မှုရှိကြသူတွေဟာငယ်စဉ်တုန်းကသူတို့ကိုအကောင်းမြင်စကားတွေပြောပေးပြီးအားပေးခဲ့ကြတဲ့မိဘနဲ့ပတ်ဝန်းကျင်အောင်မှာကြီးပြင်းခဲ့ကြရလို့ပါကိုယ့်ကိုယ်ကိုယုံကြည်မှုမရှိသူတွေဟာငယ်စဉ်ကမင်းလုံနိုင်မှာမဟုတ်ပါဘူးမင်းဖြစ်ချင်တာဘယ်တော့မှဖြစ်လာမှာမဟုတ်ဘူးစတဲ့အားငယ်စီတဲ့စကားတွေကိုအမှုမဲ့အမှတ်မဲ့ပြောတတ်ကြတဲ့မိဘနဲ့ပတ်ဝန်းကျင်အောင်မှာကြီးပြင်းခဲ့ကြရလို့ပါကိုကိုကိုယုံကြည်မှုရှိတယ်ဆိုတာကိုရွေးချယ်ပါခုလိုပြောလိုက်လို့မိတ်ဆွေဟာကိုကိုကိုယုံကြည်မှုကင်းမဲ့နေသူတယောက်ဖြစ်နေရင်လည်းစိတ်ဓာတ်ကျစရာမလိုပါဘူးဘာကြောင့်လဲဆိုတော့ကိုကိုကိုယုံကြည်မှုဆိုတာရွေးချယ်မှုပါအဲ့ဒီယုံကြည်မှုရှိလောင်လို့လူရပါတယ်ဒါကြောင့်မိမိမှာကိုကိုကိုယုံကြည်မှုမရှိတာမိဘနဲ့ပတ်ဝန်းကျင်တွေကြောင့်ဆိုပြီးသူတို့ကိုအပြစ်တင်နေပါနဲ့အတိတ်ကိုတိတ်မှာပဲထားလိုက်ပါပြစ်ဆုံးပံမှာကိုကိုကိုယုံကြည်မှုရလာအောင်လုပ်ယူဖို့ဆုံးဖြတ်လိုက်ပါဒါဆိုရင်ကိုကိုကိုယုံကြည်မှုရှိအောင်ဘယ်လိုလုပ်ယူရမလဲစိတ်ပညာရှင်တွေကပြောကြပါတယ်သူတို့ရဲ့ရှာဖွေတွေ့ရှိချက်တွေအရမိမိကိုကိုမိမိအကောင်းမြင်တဲ့ဇာတ်တွေကိုပြောပြခြင်းအကောင်းမြင်တဲ့ရုပ်ပုံလားတွေကိုမျက်စိထဲမှာမြင်လာအောင်ရှုမြင်ခြင်းစတဲ့နည်းတွေနဲ့လုပ်ယူလို့ရတယ်လို့ပြောကြပါတယ်ကျွန်တော်ဒီစာအုပ်နဲ့တခြားစာအုပ်တွေကိုရေးခဲ့တဲ့ကရရှိတဲ့အောင်မြင်မှုရခဲ့ကြသူတွေကိုအင်တာဗျူးလုပ်ပြီးမေးမြန်းခဲ့ပါတယ်သူတို့အလုံးကြီးပါအခုလိုဇာတ်မျိုးကိုပြောခဲ့ကြပါတယ်ကျွန်တော်ဟာကျွန်တော်နေပြည်မှာပင်ကုန်ဆွဲရင်နဲ့ပါရမီပါသူတရားမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်လုပ်နေတဲ့အလုပ်ဟာအောင်မြင်မယ်။ကျွန်တော်လိုချင်တာရကိုရမယ်လို့ယုံကြည်နေခဲ့တယ်။အဲ့ဒီယုံကြည်မှုကိုစူးစမ်းမှုဇွဲနဲ့အရှုံးမပေးစိတ်ဓာတ်တွေနဲ့ပေါင်းဆက်လိုက်လို့ကျွန်တော်ခုလိုအောင်မြင်ခဲ့တာပါတဲ့။ကိုကိုကိုယုံကြည်မှုမရှိသူတွေဟာကြိုးပမ်းအားထုတ်မှုလုပ်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ကြိုးပမ်းအားထုတ်လဲအောင်မြင်မှာမဟုတ်ပါဘူးလို့ယုံကြည်နေလို့ပါ။ကြိုးပမ်းအားထုတ်မှုမရှိမှတော့ဘယ်မှာအောင်မြင်ပါမလဲ။ဒါကြောင့်ဘဝမှာအောင်မြင်မှုရဖို့ကိုကိုကိုယုံကြည်မှုဟာဘလောက်ရေးကြီးတယ်ဆိုတာကိုသဘောပေါက်ပြီလို့ထင်ပါတယ်။ဘာလို့ယုံကြည်အောင်လဲဆိုတာကိုရွေးချယ်တတ်ဖို့လိုတယ်။စတီဗင်ဂျက်ကင်းနဲ့ဟာကျောင်းနေစဉ်တစ်ချောင်းမှာတဒံ၄တန်းနဲ့၁၀တန်းမှာစာမျိုးဝဲကြခဲ့တယ်။သူဟာဆရာရှင်းပြတာတွေကိုတခြားသင်္ကန်းသားတွေလိုနားလည်နိုင်စွမ်းမရှိဘူး။၁၀တန်းမှာအစမ်းစာမျိုးဝဲတစ်ခုအတွက်သူဟာသူ့အမေရဲ့စက်မှတ်တင်ပြမှုနဲ့တညာတည်း၅နာရီကြောင်စာကြည့်ခဲ့တယ်။အဲ့ဒါလေအစမ်းစာမျိုးဝဲကြတာပါပဲ။ဒါနဲ့သူကအတန်းထဲမှာအစ်စ်ပထမရတဲ့တငယ်ချင်းကိုအဲ့ဒီအစမ်းစာမျိုးရဲ့အတွက်အချိန်ဘလောက်ကြာကြာစာကြည့်ခဲ့သလဲလို့မေးလိုက်ပါတယ်။တငယ်ချင်းကနိုင်ရွက်လောက်ပဲစာကြည့်ခဲ့တယ်လို့ဖြေပါတယ်။ဒီခါမှာစတီဗင်ကသူဟာစာတော်သူတယောက်ဘယ်တော့မှဖြစ်လာမှာမဟုတ်ဘူးလို့သူ့ကိုယ်သူမှတ်ချက်ချလိုက်ပါတယ်။နောက်တော့သူ့အမေကသူ့ကိုဆရာဝန်တယောက်နဲ့ပြကြည့်ပါတယ်။ဆရာဝန်ကသူ့ကိုဆန်းသက်ပြီးတော့ဒီဆယ်လီယာလို့ခေါ်တဲ့အုံနောက်မှမှန်လို့စာဖတ်ရခက်သလိုဖတ်ပြီးတဲ့စာတွေကိုလည်းမှတ်မှတ်မိတဲ့ယောဂါဖြစ်နေတယ်။ဒါကြောင့်သူဟာကျောင်းမှာစာလိုက်နိုင်မှာမဟုတ်ဘူးလို့ပြောလိုက်ပါတယ်။အဲ့ဒီကြောင့်ကိုစတီဗင်ကကျွန်တော်ကိုခုလိုပြောပြခဲ့ပါတယ်။ဒါပေမဲ့ကျွန်တော်ဟာဆရာဝန်ပြောတယ်ဒီဆလက်စီယာယောဂါဆိုတာကြီးကိုကောင်းနေမှာကြာကြာမထားပဲဖယ်ထုတ်လိုက်ပါတယ်။သူကဆက်ပြောတယ်ကျွန်တော်ရဲ့အားနည်းချက်ဖြစ်တယ်စာမလိုက်နိုင်ဘူးဆိုတာကိုမစင်စားဖို့ဆုံးဖြတ်လိုက်တယ်။ကျွန်တော်ရဲ့အားသာချက်ပေါ်မှာကျွန်တော်ခွန်အားတွေကိုစုပြုံးအသုံးချဖို့ဆုံးဖြတ်လိုက်ပါတယ်။ကျွန်တော်အားသာချက်ကရဘီဘောလုံးကစားရမှာတော်တယ်ရဘီဘောလုံးကစားရင်အောင်မြင်မလို့ကျွန်တော်ယုံကြည်တယ်စတီဗင်ဟာဘာကိုယုံကြည်ရမလဲဆိုတဲ့ရွေးချယ်မှုကိုလုပ်လိုက်ပါတယ်ဘောလုံးကိုအာယုံဆိုင်ကစားလို့ကျောင်းလေရွေးစင်ဖြစ်လာခဲ့တယ်နောက်တော့မြို့နယ်ပြည်နယ်နဲ့နိုင်ငံလေရွေးစင်အဆင့်ဆင့်ကိုတက်လန်းလာနိုင်ခဲ့ပါတယ်သူအားသာချက်ပေါ်ယုံကြည်မှုထားတာကြောင့်အောင်မြင်မှုရသွားခဲ့ပါတယ်ဒီခါမှသူဟာယုံကြည်မှုရှိရင်ဖြစ်ချင်တာကိုလုပ်လို့ရတယ်ဆိုတဲ့သဘောကိုသိသွားလို့တခြားနယ်ပယ်တွေမှာလည်းယုံကြည်မှုအပြည့်နဲ့လုပ်ပြန်ပါတယ်ရုပ်မြင်သံကြားစီစဉ်နေအတွက်စံညွှန်းရေးပြီးတယ်အောင်မြင်တယ်ရုပ်မြင်သံကြားစီစဉ်ထုတ်လွှင့်တဲ့စတူဒီယိုတစ်ခုကိုပိုင်ဆိုင်လာခဲ့ပါတယ်သူစတူဒီယိုမှာဝန်ထမ်းပေါင်း2000ကျော်ကိုအလုပ်ခံထားခဲ့ပါတယ်အောင်မြင်ထင်ရှားတဲ့ရုပ်မြင်သံကြားစီစဉ်ပေါင်း38ခုအတွက်စံညွှန်းအပုပ်ပေါင်း350ကျော်ရေးသားခဲ့ပါတယ်ဒါတွေမကသေးပါဘူးရောင်းကောင်းတဲ့ဝိထုစာအုပ်စက်တုပ်ကိုလည်းရေးသားခဲ့ပါသေးတယ်စတီဗင်ရဲ့ဖြစ်ပျက်ကနေကျွန်တော်တို့အခုလိုအသိရနိုင်ပါတယ်ကျွန်တော်ဘဝမှာဘာဖြစ်တယ်ဆိုတာကိုအရင်မကြည့်ပါဘူးမိမိရဲ့အားနည်းချက်ပေါ်စိတ်ပြတ်မနေဘဲနဲ့အားသာချက်ကိုအာယုံဆိုင်ပြီးယုံယုံကြည်ကြည်နဲ့လုပ်ရင်တေချာမောက်အောင်မြင်မယ်ဆိုတာပါ Kinesiology စမ်းသပ်မှုဘောမှာအောင်မြင်မှုရခြင်းကျွန်တော်ကျွန်မမလုပ်နိုင်ဘူးဆိုတဲ့စကားကိုခေါင်းထဲကပြီးပိုင်ထုတ်ပြလိုက်ပါအဲ့ဒီစကားနဲ့ဆက်နွယ်တဲ့ကျွန်တော်လုပ်ရှင်ပါတယ်ဒါပေမဲ့ဆိုတဲ့စကားကိုလည်းမသုံးမိပါစေနဲ့မလုပ်နိုင်ဘူးဆိုတဲ့စကားဟာပြောသူကိုမလုပ်ချင်အောင်တိုက်တွန်းနေပါတယ်ဖြစ်အောင်လုပ်နိုင်တယ်ဆိုတဲ့ယုံကြည်မှုကလည်းအားနည်းစေပါတယ်ကျွန်တော်ပြုလုပ်တဲ့အလုပ်ရုံဆွေးနွေးပွဲတွေမှာ
kinesiology ဆိုတဲ့နည်းတစ်ခုကိုလက်တွေ့ဆန်းသပြခဲ့ပါတယ် kinesiology ဆိုတာလူတွေရဲ့ကြွတားသန်ဆုံးမှုအဆင့်ကိုဆန်းသခြင်းမှာကျွန်တော်တို့ပြတဲ့ဆန်းသဏ္ဍာန်ကဒီလိုပါဆွေးနွေးပွဲတက်ရောက်လာကြသူတွေကတယောက်ကိုရှေ့ထွက်လာဖို့ခေါ်လိုက်ပြီးတော့ကျွန်တော်မိနာမှာမတက်ရခိုင်းလိုက်တယ်ပြီးတော့သူ့ဘယ်ဘက်လက်မောင်းကိုဘေးဆန်ထုတ်ခိုင်းလိုက်ပါတယ်ကျွန်တော်ဘယ်ဘက်လက်နဲ့သူ့ရဲ့ဆန့်ထားတဲ့လက်မောင်းကိုဖိချပြီးသူ့လက်ရဲ့သန်ဆုံးမှုကိုဆန်းကြည့်လိုက်ပါတယ်ပြီးတော့သူ့ကိုမလုံနိုင်တဲ့တကူကိုစဉ်းစားပြီးအဲ့ဒါကိုဗဇက်ကအော်ခိုင်းလိုက်ပါတယ်ဥပမာသူကကျွန်တော်ဆန်နေရမတည်နိုင်ပါဘူးလို့អော်လိုက်ချိန်မှာကျွန်တော်လည်းနဲ့သူ့ရဲ့ဆန်တက်ထားတဲ့လက်မောင်းကိုဖိကြည့်လိုက်တယ်။သူ့လက်မောင်းဟာအရင်ထက်အပြော့သွားတာကိုကျွန်တော်တွေ့ရပါတယ်။နောက်တစ်ခါသူလုံနိုင်တာတစ်ခုကိုអော်ခိုင်းလိုက်ပြန်ပါတယ်။သူကကျွန်တော်ဂီတာကောင်းကောင်းတီးတတ်တယ်လို့អော်လိုက်တယ်။ဒီခါမှာသူဆန်ထားတဲ့လက်မောင်းဟာပြန်ပြီးအာတန်လာတာကိုတွေ့ရပြန်ပါတယ်။တက်ရောက်လာကြသူတွေတချို့ကလည်းဆန်သက်သူနဲ့ဆန်သက်ခံသူတတွဲစီတွဲပြီးတော့ကျွန်တော်ဆန်သက်သူလို့လှုပ်ခိုင်းလိုက်ပါတယ်။သူတို့အားလုံးဟာစမ်းသပ်မှုတွေကိုလုပ်ပြီးကြတော့ကျွန်တော်ပြောတာဟာမှန်ကန်ကြောင်းထောက်ခံကြပါတယ်ဒီစမ်းသပ်မှုကဘာကိုပြလဲဆိုတော့တွေးလိုက်တဲ့အတွင်းနဲ့ပြောလိုက်တဲ့စကားတွေကိုအုံနောက်ကသိလိုက်တာနဲ့ခန္ဓာကိုယ်ကိုလက်ရောညီတွေဖြစ်အောင်ပြောင်းမေးလိုက်ပါတယ်တွေးလိုက်တဲ့အတွင်းနဲ့ပြောလိုက်တဲ့စကားတွေဟာအကောင်းမြင်ဖြစ်ရင်ခန္ဓာကိုယ်မှာအာရုံပြည့်ပြိုးလာပါတယ်ယုံကြည်မှုတိုးလာတယ်တွေးလိုက်တဲ့အတွင်းနဲ့ပြောလိုက်တဲ့စကားတွေဟာအဆုံးမြင်ဖြစ်ရင်ခန္ဓာကိုယ်မှာအားပြော့လာတယ်ယုံကြည်မှုရော့ကျလာပါတယ်ဒါကြောင့်ကိုယုံကြည်မှုရှိခြင်းအကောင်းမြင်တွေ့တွေကိုပဲတွေးစင်းနေမကောင်းမြင်တဲ့တွေ့တွေကိုမတွေးမိအောင်စင်ကျင်ရပါလိမ့်မယ်။သူများရဲ့မှတ်ချက်ကိုယုံစားမိခဲ့လို့အချိန်တွေအလားသက်ကုန်သွားခဲ့တယ်။အခုတခါကက်သရင်းလာနီဂန်ချောင်းကိုလေးလာကြည့်အောင်ပါ။အပြူရွေးကောင်မလေးကက်သရင်းကသူဟာစာရေးကောင်းသူတယောက်ဖြစ်လို့ဒီနေ့မှစာရေးဆရာမတယောက်ဖြစ်လာမယ်လို့ယုံကြည်နေပါတယ်။သူဟာထထန်းအောင်မြင်ပြီးကောလိပ်စတဲ့တော့အင်္ဂလိပ်စာဘာသာရပ်ကိုအဓိကဘာသာဖြစ်ယူလိုက်ပါတယ်။ပထမနေ့ကုန်ကန်လေးမှာဆရာလေးကသူ့ကိုဝိထုတစ်ပုဒ်ရေးဖို့တာဝန်ပေးပါတယ်။သူရေးပြီးတဲ့ဝတ္ထုကိုသူတို့ကောလိပ်မှာခဏခဏလာသင်ပြပြီးတဲ့ဟာဗတ်တက္ကသိုလ်ကအင်္ဂလိပ်ဆရာပေါမုခ္ခကိုပြဖို့ဖြစ်ပါတယ်။အရင်နှစ်တွေကအဲ့ဒီလိုစာရေးခိုင်းတာကိုဆရာတွေကနှစ်ကြီးသမားတွေကိုပဲတာဝန်ပေးနေကြပါ။ဒါပေမဲ့ဒီနေ့မှာတော့ကက်သရင်းရဲ့စာရေးသားကိုဆရာတွေကသဘောကျလုံးလို့သူ့ကိုတာဝန်ပေးလိုက်တာပါ။ကက်သရင်းလည်းအတတ်နိုင်ဆုံးစူးစမ်းပြီးဝတ္ထုတစ်ပုဒ်ရေးလိုက်ပါတယ်။ဟာဗတ်တက္ကသိုလ်ကပေါမုခ္ခဟာကက်သရင်းရဲ့ဝတ္ထုစာမှုကိုတေချာဖတ်ပြီးတော့ကက်သရင်းကိုသူ့ရုံးခန်းကိုခေါ်လိုက်ပါတယ်။ရုံးခန်းထဲဝင်လာတဲ့ကက်သရင်းကိုပါမောက္ခကသူ့သပွဲရှိကထိုင်ကုန်မှာထိုင်ခိုင်းလိုက်ပါတယ်ကက်သရင်းထိုင်ပြီးပြီးချင်းမှာပါမောက္ခကကက်သရင်းရဲ့စာမှုကိုသပွဲပေါ်ကိုပြစ်ချလိုက်ပြီးမစ်လာနီဂန်ငါပုံဝင်လေးလင်းပြောမယ်ကွာမင်းရေးထားတာဟာအတော်ညံ့ဖြစ်လို့ ਨੇ ကက်သရင်းဟာအဲ့ဒီစကားကိုကြားကြားချင်းမှာအယံဝန်းတွေသွားတယ်ရဲ့ရည်စီးကြမလားအောင်စူးစမ်းထိန်းလိုက်ရပါတယ်ပါမောက္ခကဆက်ပြောတယ်မင်းခုအတန်းကိုဘလို့တက်ခွင့်ရခဲ့လဲဆိုတာငါမစိစသာဘူးကွာမင်းရဲ့ဝိထုဟာဇလန်းတီဆောက်ဖို့ညံ့သလိုဇက်ကောင်တွေရဲ့စရိုက်တွေလည်းမပေါ်ဘူးမင်းဆိုင်ဆရာလောက်စားမယ်ဆိုရင်ငါတိချာပြောနိုင်တာကထမင်းငံမှာပဲဒီတော့ငါချက်တခုပေးမယ်ကွာမင်းခုအတန်းကိုဆက်တက်နေလို့အချိုးရှိမှာမဟုတ်ဘူးမင်းမိဘတွေရဲ့ပတ်စံကိုလည်းဖြုံးနေသလိုဖြစ်နေမှာဒါကြောင့်မင်းတခြားဘာသာရဲ့ဒီကိုပြောင်းထက်လိုက်ပါကက်သရင်းဟာအတော်ကြီးကိုဝမ်းနဲ့ကြည်ခွေတော့ပါတယ်ပါမောက္ခပြောတာကိုလိုက်နိုင်ရတော့မယ်ဒါပေမဲ့ကက်သရင်းကပထမနေ့ကုန်ကန်နေမှုအခုမှဘာသာရဲ့ပြောင်းမှုမဖြစ်နိုင်တော့ဘူးလို့ရှင်းပြလိုက်ပါတယ်ပါမောက္ခကအေးလေမင်းဘာသာရမပြောင်းချင်လို့အခုတန်းပါပဲဆက်နေချင်းမင်းကိုအတန်းနေဆိုင်ဝဲကြီးမှာဘီစစ်နေပဲအောင်ပေးမယ်။နောက်ပြီးမင်းစာရေးတာကိုဘယ်တော့မှမလုပ်တော့ပါဘူးလို့ခတိပေးရမယ်။မင်းခတိပေးနိုင်မလား။ကက်သရင်းမှာရွေးချယ်စရာမရှိလို့ပါမောက္ခကိုခတိပေးလိုက်ရပါတယ်။အဲ့ဒီညမှာကက်သရင်းဟာပါမောက္ခပြန်ပေးလိုက်တဲ့သူ့စာမှုနဲ့တန်မိုက်ပုံးတစ်လုံးကိုတူနေတဲ့အဆောင်ရဲ့ခေါင်းမိုးပေါ်ကိုယူသွားပါတယ်။အပေါ်ရောက်တော့စာမှုကိုဆုပ်ဖြဲအမိုက်ပုံးထဲထည့်ပြီးမီးရှို့လိုက်ပါတယ်။စာမှုမီးလောင်နေတဲ့အချိန်မှာသူဟာကောင်းကင်ဘော့ကျင်းခုလိုရေးရိုးလိုက်ပါတယ်။ကျမအိမ်မက်တွေကိုဘယ်တော့မှမယုံကြည်တော့ဘူးလို့သစ္စာပြုပါတယ်ကျမအိမ်မက်တွေစားလက်တွေပေါ်ရမှာပဲနေပါတော့မယ်ဆလင်းနဲ့ကြာသွားခဲ့ပြီဒီကာလတစ်ယောက်မှာကက်သရင်းဟာလုံးဝစာမီးတော့ဘူးလူရည်တီတစ်ခုမှာအလုပ်ကြီးစားနဲ့ဆန်ဒီယိုမြို့ကိုရောက်သွားပါတယ်ဒဲခိုရဲ့ဟိုတယ်ရဲ့ရေကူးကန်ပေးမှာဆိုင်းဆရာတချို့နဲ့သတင်းစာဆရာတချို့ဟာဇပွဲတွေမှာထိုင်ရင်းစကားပြောပန်းဖြေနေကြတာကိုတွေ့လိုက်ပါတယ်ကက်သရင်းလည်းစိတ်အားတက်ပြီးသူတို့ဇပွဲစီကိုသွားလိုက်ပါတယ်ပြီးတော့သူတို့ကိုရိုးရိုးကြိုးနဲ့ခုလိုပြောလိုက်ပါတယ်ဆင်းမရှိကြပါနဲ့ရှင်ကျမနာမည်ကကက်သရင်းလာနီဂန်ပါကျမငယ်စဉ်ကလေးကရှင်တို့လိုစာရေးဆရာတိတ်ဖြစ်ရှင်ခဲ့ပါတယ်ဒါပေမဲ့ကျမစာရေးဆရာမဖြစ်နိုင်တော့လို့ရှင်တို့နဲ့စကားပြောခွင့်ရရင်ပဲဝမ်းသာလှပါရှင်ထိုင်နေကြသူတွေကအသက်ကြီးကြီးလူတယောက်ဟာမင်းမှာစာရေးဆရာတကယ်ဖြစ်ရှင်စိတ်ရှိရင်စာရေးဆရာဖြစ်လာမှာပါလို့ပြောလိုက်ပါတယ်ကက်သရင်းကကျမမှာစာရေးတတ်တဲ့အထုံပါသမီမပါလို့စာမေးရဘူးလို့အမိန့်ပေးခံထားလို့ပါရှင်လူကြီးကအမိန့်ပေးတာဘာလို့လဲလို့မေးတော့ကက်သရင်းကသူနဲ့ဟာဘတ်တကသူကပေါမောက္ခတို့အကြောင်းပြောပြလိုက်ပါတယ်လူကြီးဟာကက်သရင်းပြောပြတာကိုတေချာနားထောင်နေကက်သရင်းရဲ့စကားဆုံးမှာသူ့လိပ်စာကပြားကိုထုတ်ပြလိုက်ပြီးမင်းမရေးထားတဲ့စာမှုတွေရှိရင်ဒီလိပ်စာတိုင်းငါစီကိုပို့လိုက်ပါငါဖတ်ကြည့်မယ်လို့ပြောလိုက်ပါတယ်ကက်သရင်းကကျမဘယ်တော့မှစာမီးတော့ဘူးရှင့်လို့ပြောတော့လူကြီးက
အေးလေးအဲ့တော့မင်းဆုံးဖြတ်ချက်ပေါ့ကွာလို့ပြန်ပြောလိုက်ပါတယ်ကက်သရင်ဟာအဲ့ဒီညမှာလူကြီးပြောခဲ့တဲ့မင်းမှာစာရေးဆရာတကယ်ဖြစ်ချင်စိတ်ရှိရင်စာရေးဆရာဖြစ်လာမှာပါဆိုတဲ့စကားကိုပြန်စဉ်းစားရင်းနဲ့စာရေးရှင်စိတ်တဖွာဖွာပေါ်လာပါတယ်ခကြီးကနေအိမ်ပြန်ရောက်တာနဲ့သူဟာဝတ္ထုရှင်ကြီးတပုတ်ကိုတပတ်တွင်းအပြီးရေးလိုက်ပါတယ်သူရေးချင်တဲ့ဝတ္ထုဇလန်းဟာသူ့ကောင်းထဲမှာနှစ်ပေါင်းများစွာရှိနေပြီးဖြစ်လို့မြဲမြဲထက်ထက်ရေးနိုင်တာဖြစ်ပါတယ်။ရေးပြီးတဲ့စာမှုကိုစာရိတ်ကနေလိပ်စာကပ်ပြားပေးတဲ့လူကြီးစီကိုပို့ပေးလိုက်ပါတယ်။သုံးလကြာမှာအဲ့ဒီလူကြီးကကက်သရင်းစီကိုဖုန်းဆက်ပြီးစာမှုကိုကြိုက်တယ်။စာအုပ်ထုတ်ဖို့အေဂျင့်တယောက်ဆက်သွယ်လာမယ်လို့ပြောတယ်။ကက်သရင်းဟာဝမ်းသာသွားပေမဲ့စိတ်ထဲမှာတော့မယုံမယဲဖြစ်နေပါသေးတယ်။ဘာကြောင့်လဲဆိုတော့သူ့ကောင်းထဲမှာစာရေးဆရာမလုံးဝမဖြစ်နိုင်တော့ဘူးဆိုတဲ့ပေါမော့ခါရဲ့စကားဟာရှိနေသေးမှုပါ။ရန်နေငယ်ကြာမှာအရှင်တယောက်ကသူ့စီဖုံးဆက်ပြီးခုလိုပြောလာပါဗျ။ Miss Catherine ခုံယူပါလေ။ခမည်းမမယုံနိုင်စရာစာရေးကောင်းတဲ့ပါရမီရှိတယ်ဗျ။စာအုပ်ထုတ်ဖို့အတွက်ထုတ်ဝေသူနဲ့စာချုပ်ချုပ်ဖို့ဒီဘက်ထဲမှာစီစဉ်လိုက်ပါမယ်။မကြခင်မှာ Catherine နဲ့ထုတ်ဝေသူတို့စာချုပ်ချုပ်လိုက်ကြပါဗျ။အဲ့ဒီချိန်ကစပြီး Catherine ဟာဝတ္ထုရှည်စာအုပ်ပေါင်း33ခုကိုရေးသားခဲ့ပါဗျ။သူရေးခဲ့တဲ့စာအုပ်တွေက Romance in the Stone နဲ့ Jewel of Night စာအုပ်တို့ကို Hollywood မင်းသား Michael Dorlach နဲ့ကက်သရင်းတာနာတို့ပါဝင်တဲ့ရုပ်ရှင်ကားတွေရိုက်ကူးခဲ့ပါတယ်။အဲဒီရုပ်ရှင်ကားနှစ်ကားဟာအကြီးကျယ်အောင်မြင်သွားခဲ့ပါတယ်။အခုဖြစ်ဖြစ်ကနေဒီချက်ကိုစဉ်းစားကြည့်လိုက်ရအောင်ပါ။ကက်သရင်းဟာသူ့အတွက်အကျိုးမြတ်အများကြီးရနိုင်သလိုအောင်မြင်ကြောကြားစီမဲ့စာရေးဖို့ခွင့်လန်းကို14နှစ်လုံးလုံးဆုံးရှုံးခဲ့ပါတယ်။ဘာကြောင့်လဲ။သူစာရေးတာညံပြင်းလို့နဲ့ဆိုတဲ့ပေါမော့ခါရဲ့မှတ်ချက်ကိုယုံစားမိခဲ့လို့ပါ။ကက်သရင်းလိုမဖြစ်အောင်မိမိရည်ရှင်းဖို့တစုံတစ်ယောက်သို့မဟုတ်အများကဆုံးဖြတ်ပေးတာကိုဘယ်တော့မှမခံယူပါနဲ့။ဖြစ်ချင်တာကိုဖြစ်ရမယ်လို့အကျွမ်းမဲ့ယုံကြည်တာပါမိတ်ဆွေရဲ့ဘဝမှာအောင်မြင်မှုဆုံးဖြတ်ပြီးမှကိုယုံကြည်မှုပါပဲအောင်မြင်မှုရဖို့ဘဝရစုတယောက်ဖြစ်ရမယ်လို့မယူဆပါနဲ့ကိုယုံကြည်မှုဟာအသိဉာဏ်လေ့ကျင့်မှုကြောင်းပညာရည်ရှင်းတွေထက်ပိုရေးကြီးပါတယ်အဲ့ဒါတွေကိုအချက်လက်တွေနဲ့သိချာပြခြင်းမှာအမေရိကန်နိုင်ငံကမီလီယံနာတစ်ထိပ်အားလုံးရဲ့20ရာခိုင်နှုန်းဟာကောလိပ်မတက်ခဲ့ဘူးကြပါဘူး2003ခုနှစ်မှာအမေရိကန်နိုင်ငံမှာရှိကြတဲ့ဘီလီယံနာတစ်ထိပ်222ယောက်မှာ21ယောက်ဟာကောလိပ်ကဘွဲ့ဒီဂရီမရခဲ့ကြပါဘူး။နှစ်ယောက်ဟာဆိုရင်ထက်တန်းကျောင်းတောင်ပြီးအောင်မတက်ခဲ့ကြပါဘူး။ကျွန်တော်အနေနဲ့ပညာရေးနဲ့လေ့လာသိမှုဟာဘဝမှာအောင်မြင်ဖို့အတွက်အရေးကြီးတယ်ဆိုတော့ဝန်ခံပါတယ်။ဒါပေမဲ့ကိုယုံကြည်မှုကပိုပြီးအရေးကြီးတယ်လို့ပြောချင်ပါတယ်။ပညာတွေအများကြီးတက်ပြီးကိုမယုံကြည်သူဟာဘဝမှာအောင်မြင်မှုရမယ်လို့ကျွန်တော်မထင်ပါဘူး။ Internet Company Oracle ကိုတည်ထောင်ခဲ့ပြီး CEO ဖြစ်လာသူ Reddy Ellison ဟာ Illinois တက္ကသိုလ်မှာတက်နေတဲ့ဘွဲ့မရခင်မှာကျောင်းထွက်ခဲ့ပါတယ်။အခုကျွန်တော်ဒီစာအုပ်ကိုရေးနေချိန်မှာသူ့ပိုင်ဆိုင်မှုဟာဒေါ်လာ18ဘီလီယံဖြစ်နေပါပြီ။နောက်တစ်ယောက်က VK ပါ။သူလည်း Harvard တက္ကသိုလ်တက်နေတဲ့ကျောင်းထွက်လိုက်ပြီးကွန်ပျူတာကိုစောင့်ချလုပ်တယ်။ Microsoft ကုမ္ပဏီကိုထူထောင်လိုက်တယ်။ယနေ့သူဟာကမ္ဘာပေါ်မှာအချမ်းသာဆုံးပုဂ္ဂိုလ်တစ်ယောက်ဖြစ်နေပြီးတော့လောလောဆယ်သူ့ရဲ့ချမ်းသာကြွယ်ဝမှုဒေါ်လာ46ဘီလီယံဖြစ်ပါတယ်။အမေရိကန်ဒုသမ္မတဟောင်းတစ်ချီနီကလည်းတက္ကသိုလ်တက်ရင်းနဲ့ပညာတစ်ပိုင်းတစ်စနဲ့ကျောင်းထွက်ခဲ့သူပါ။ယနေ့ကမ္ဘာမှာကြည်ပွားအောင်မြင်နေကြသူတွေရုပ်ရှင်တကားရရင်ဒေါ်လာ30,000,000လောက်ရနိုင်ကြတဲ့ရုပ်ရှင်သရုပ်ဆောင်တွေနဲ့အောင်မြင်ကြောကြဝင်ငွေကောင်းနေကြတဲ့နုပညာရှင်တွေအာကစားသမားတွေတေဂီတာပညာရှင်တွေအတော်များများဟာလဲကောလိပ်ကဘွဲ့မရခင်ကျောင်းထွက်ခဲ့ကြသူတွေကောလိပ်မတက်ဖူးကြသူတွေအတော်များပါတယ်မိတ်ဆွေလဲပညာမတက်လို့ဘွဲ့မရလို့ဆိုပြီးစိတ်ပြက်အားငယ်နေမယ်စားကိုယုံကြည်မှုအပြည့်ရှိရင်သူတို့လိုအောင်မြင်မှုရနိုင်တယ်ဆိုတာကိုသိပြီးစူးစမ်းလိုက်စမ်းပါညမ6အစိုးရကကောင်းမြင်တတ်ပါလူပေါ်မှာအမြဲတမ်းအကောင့်တွေနဲ့ကြီးပဲကြုံတွေ့နေမယ်ဒါမှမဟုတ်အမြဲတမ်းအဆိုးတွေနဲ့ကြီးပဲကြုံတွေ့နေမယ်ဆိုတာမရှိပါဘူးလူတွေဟာတစ်ချိန်မှာအကောင့်နဲ့တွေ့ရပြီမယ်နောက်တစ်ချိန်ကျရင်အဆိုးနဲ့လည်းကြုံရတတ်ပါတယ်လူတွေဟာအဆိုးနဲ့အကောင့်တန်တရားတွေမှာဝဲလည်နေကြတယ်အဲ့ဒါအမှန်တရားပါဒါဆိုရင်အဆိုးနဲ့ကြုံတွေ့တဲ့အခါမှာအမြဲတမ်းအဆိုးကြီးပဲကြုံတွေ့နေမှာမဟုတ်ဘူးအကောင့်နဲ့ကြုံတွေ့ဦးမှာပဲလို့နှလုံးသွင်းထားမယ်ဆိုရင်စိတ်ပြက်အားငယ်တာစိတ်ထက်ကြတာတွေတက်တာရရနိုင်ပါတယ်ဒါပြင်ကြုံတွေ့တဲ့အဆိုးတွေကနေအကောင့်ကိုမြင်တွေ့အောင်ရှာဖွေတတ်တဲ့အလေ့ကျင့်လုပ်ပေးမယ်ဆိုရင်မိမိအတွက်ပိုပြီးအကျိုးရှိစေပါတယ်။ဘလို့အလေ့ကျင့်လဲဆိုတာကိုဥပမာပြောပြရမယ်ဆိုရင်ဒီလိုပါ။တရက်မှာမိတ်ဆွေလှုပ်လှုပ်နေတဲ့ကုမ္ပဏီဟာအရှုံးပေါ်လို့ဝန်ထမ်းတွေကိုရှော့ချလိုက်တယ်။ကံမကောင်းသွားနဲ့ရှော့ချခံရသူတွေထဲမှာမိတ်ဆွေလည်းပါသွားတယ်။မိတ်ဆွေဟာအလုံးဖြုတ်ခံရလို့ဒေါသထွက်နေတယ်။စိတ်ပြက်ဝမ်းနေနေတယ်။အဲ့ဒီလိုခံစားနေမဲ့အစားဒါဟာဝင်ငွေပိုကောင်းတဲ့လုပ်ကိုလုပ်ခွင့်ရဖို့အချိန်နေဖြစ်လာတယ်လို့မြင်တွေ့ကြည့်လိုက်ပါအဲ့ဒီလိုတွေးလိုက်ရင်စိတ်သက်သာရရသွားမယ်မျော်လင့်သလိုပိုကောင်းတဲ့လုပ်ကိုလည်းရလာနိုင်ပါတယ်နောက်တစ်ခါမိတ်ဆွေမှာတွေးလို့ဒါမှမဟုတ်စီးကျိုယောဂတစ်ခုဆွဲကပ်လာတယ်အဲ့လိုဖြစ်လို့စိတ်ညစ်နေမဲ့အစားဒါဟာမိမိကိုအစားအသောက်တွေကိုစင်ကျင်စားတော့ဖို့ကိုယ်လက်လှုပ်ရှားလေ့ကျင့်ခန်းလုပ်ဖို့တတိပေးတာဖြစ်တယ်မိမိရဲ့ကျန်းမာရေးကိုပိုပြီးကောင်းလာအောင်လုပ်ဖို့အချိန်နေပေးလာတယ်လို့မြင်ပါအဲ့ဒါတွေလုပ်ရင်ကျန်းမာရေးဟာအရင်အထက်ပိုကောင်းလာမယ်ဒါတွေဟာ
အစိုးရအကောင့်မြင်တဲ့ချင်းမှာကျွန်တော်ဘဝရဲ့အစိုးရအကောင့်ဖြစ်ရတဲ့ခုဘဝမှာစိုးစိုးဝါးတစ်ခုဖြစ်ခဲ့ပြီးနောက်ပိုင်းမှာကောင်းတာဖြစ်ခဲ့တဲ့ဖြစ်ရမျိုးရှိခဲ့ဘူးပါသလားကျွန်တော်ဘဝမှာဖြစ်ခဲ့ဘူးပါတယ်အဲ့ဒီအကြောင်းကိုပြောပြပါမယ်1980ပြည့်နှစ်ကျော်လောက်ကကျွန်တော်ဟာအိုင်အိုဝါပြည်နယ်ကလင်တန်မြို့လေးမှာအစိုးရဖွင့်လှစ်ထားတဲ့ဂျော့ခရော့စင်တာဆိုတဲ့သင်တန်းကျောင်းမှာအလုပ်လုပ်နေပါတယ်ကျွန်တော်တာဝန်ရအစိုးရအကြောင်းတွေအတွက်တင်းယုံညွှန်းနှံတွေကိုပိုကောင်းအောင်ပြင်ပေးတာစာမလိုက်နိုင်တဲ့ကလေးတွေကိုစာလိုက်နိုင်အောင်လမ်းညွှန်ပေးတဲ့နည်းစနစ်တွေပြုစုပေးတာစတဲ့အလုပ်တွေကိုလုပ်ပေးရတာပါကျွန်တော်လုပ်ပေးတာတွေဟာကျောင်းသားတွေအတွက်အကျိုးရှိစေလို့ကျောင်းအချို့ရေးဖွဲ့ဟာကျွန်တော်ကိုအလုံးသဘောကျနေပါတယ်ကျွန်တော်အဖွဲ့မှာတက်ကြွပြီးညံထက်မြက်တဲ့လူငယ်တွေပါဝင်နေတာကြောင့်ကျွန်တော်တို့အားလုံးဟာအလုပ်လုပ်ရတာကိုပျော်နေကြပါတယ်ရုပ်တရက်မျော်လင့်မထားတဲ့ဖြစ်ရတဲ့ခုဖြစ်ပေါ်လာပါတယ်အဲ့ဒါအစိုးရဟာဂျော့ခရော့စင်တာတင်တဲ့ကျောင်းကိုတခြားမြို့ကိုပြောင်းရွှေ့ဖို့ဆုံးဖြတ်လိုက်ပါတယ်ကျွန်တော်ကိုလည်းအလုပ်က6လခေတ္တရန်နာလိုက်တယ်လို့အကြောင်းကြားလာပါတယ်အစိုးရရဲ့ဆုံးဖြတ်ချက်ကြောင့်ကျွန်တော်အတော့ကိုစိတ်ထိတ်ခိုက်မိသွားပါတယ်နောက်ပြီး6လောက်ဝင်ဝင်မရှိပဲကျွန်တော်မိသားစုဟာဘလို့ရက်တည်ကြမလဲဆိုတဲ့အတွေးကိုတွေးနေစိတ်ပူနေမိပါတယ်မကြခင်မှာကျွန်တော်ဟာစီကာဂိုမြို့မှာကျင်းပတဲ့လုံရုံဆွေးနွေးပွဲတစ်ခုကိုတွားတက်ပါတယ်အဲ့ဒါကို W. Clement Stone နဲ့ Jesse W. Stone တို့ထူထောင်ထားတဲ့ Foundation ကကြီးမှုကျင်းပပေးတာဖြစ်ပါတယ်အဲ့ဒီမှာ Foundation ရဲ့ဒုဥက္ကဋ္ဌနဲ့စကားပြောခွင့်ရတယ်လူငယ်တွေအတွက်ကျွန်တော်လှုပ်ရှင်နေတဲ့စီစဉ်တစ်ခုအကြောင်းကိုသူ့ကိုပြောပြပါတယ်။သူကလည်းကျွန်တော်ပြောပြတာတွေကိုစိတ်ပါဝင်စားနားထောင်တယ်။သူသိချင်တာတွေကိုမေးပြီးငါမင်းရဲ့ကျောင်းသားလူငယ်တွေကိုလမ်းညွှန်ပေးခဲ့တဲ့အတွေ့အကြုံတွေကိုသဘောကျတယ်။ပြီးတော့မင်းလှုပ်ရှင်နေတဲ့စီစဉ်တွေကိုလည်းသဘောကျတယ်။ဒီတော့မင်းငါတို့စီမှာလှုပ်လာလှုပ်ပါလားလို့ပြန်ပြောပါတယ်။ကျွန်တော်လည်းအလုပ်လက်မဲ့ဖြစ်နေတာကြောင့်သူ့ကမ်းလှမ်းချက်ကိုချက်ချင်းလက်ခံလိုက်ပါတယ်။တပတ်ကြာမှာကျွန်တော်တို့မိသားစုဟာချီကာဂိုမြို့မှာရှိတဲ့သူတို့ဖောင်ဒေးရှင်းရုံးမှာအလုပ်ဝင်ဖို့ပြောင်းရွှေ့သွားကြပါတယ်။ဖောင်ဒေးရှင်းကကျွန်တော်ကိုအရင်ရနေတဲ့စိုးရလာစားထက်အများကြီးပူပေးပါတယ်။နောက်ပြီးကျွန်တော်လှုပ်ရှင်နေတဲ့စီစဉ်အတွက်ဘတ်ချက်ကိုလိုလောက်ချပေးပါတယ်။ကျွန်တော်တက်ချင်တဲ့ဆွေးနွေးပွဲတင်တဲ့ဟော့ပြောဝဲတွေကိုသူတို့စီရင်နဲ့တက်ခွင့်ပေးပါတယ်။ကျွန်တော်တို့အကောင်းဆုံးအခွင့်အရေးကကျွန်တော်လုံလေးစားတဲ့ W. Clement Stone နဲ့လက်တွဲပြီးအလုပ်လုပ်ခွင့်ရလိုက်ခြင်းပါ။နောက်ပိုင်းမှာကျွန်တော်သူ့စီကအောင်မြင်နည်းကိုတင်ယူခွင့်ရခဲ့ပါတယ်။ကျွန်တော်ဟာ Joe Cross Center တင်တဲ့ကြောင့်ကိုတခြားမြို့မှာပြောင်းဖွင့်မယ်။6လအလုံးနာရမယ်ဆိုတဲ့သတင်းကိုကြကြချင်းမှာအကြီးအကျယ်စိတ်တက်ကြတော့ပါတယ်စိုးရင်ပူပန်မှုတွေဖြစ်ခဲ့ပါတယ်အစိုးရကလည်းမချီမနှက်ဒေါသထွက်နေခဲ့ပါတယ်မျောလင်းချက်ကင်းမဲ့ပြီးကဘာပြက်သလိုခံစားနေမိပါတယ်ဒါဟာကျွန်တော်ဘဝမှာအကြီးမားဆုံးကံဆိုးတဲ့ဖြစ်ရကြီးလို့ထင်ခဲ့မိပါတယ်ဒါပေမဲ့အဲ့ဒီဖြစ်ဖြစ်ဟာကျွန်တော်ဘဝမှာကြီးမားတဲ့တိုးတက်ပြောင်းလဲမှုကြီးဖြစ်လာစေခဲ့ပါတယ်အလုပ်ဖြုတ်ပြီး3လအတွင်းမှာကျွန်တော်ဘဝဟာအကြီးအကျယ်တိုးတက်ပြောင်းလဲလာခဲ့ပါတယ်ကျွန်တော်ဟာဝင်ငွေပိုကောင်းတဲ့အလုပ်ကိုရလိုက်ပါတယ်ဖော်ရွေပြီးကူညီတတ်တဲ့လူတွေနဲ့လက်တွဲပြီးလှုပ်လှုပ်ခွင့်ရခဲ့ပါတယ်ဖောင်ဒေးရှင်းကအကုန်ကြခံပေးတဲ့စိတ်ပညာဘာသာရေးဆိုင်ရာ PhD သင်တန်းကိုလည်းမဆာချူဆက်တက္ကသိုလ်မှာတက်ခွင့်ရလိုက်ပါသေးတယ်။အဲ့ဒီဖြစ်ဖြစ်ကြောင်းနောက်ပိုင်းမှာကျွန်တော်ဟာကံမကောင်းတဲ့ဖြစ်ရတဲ့ခုနဲ့ကြုံနေတိုင်းအဲ့ဒီဖြစ်ရမှာပိုကောင်းစေတဲ့မျိုးစေ့လေးတစ်ခုရှိတယ်လို့မြင်ထက်လာပါတယ်။အစိုးရကအကောင်းကိုရှာဖွေထက်လာတယ်။အခုဖြစ်ရကနေဘလို့ကြီးကျယ်တဲ့အကျိုးတွေရနိုင်တယ်လဲလို့ကိုယ့်ကိုယ်ကိုပြန်မိထက်လာပါတယ်ကျွန်တော်ထင်ပါတယ်။မိတ်ဆွေရဲ့ဘဝမှာလည်းကဘာပြက်တယ်လို့ဖြစ်ရတဲ့နေကြုံတွေ့ခဲ့ဘူးမှာပါ။တကယ်ကဘာပြက်တာတော့မဟုတ်သေးပါဘူး။အဲ့ဒီလိုခံစားရတဲ့ဖြစ်မျိုးတွေကိုပြောတာပါဥပမာစာမျက်နှာကြတယ်အလုပ်ပြုတ်တယ်ချစ်သူကဆွန့်ခွာသွားတယ်လေမယားကွဲတယ်ချစ်ရသူကွဲလွန်သွားတယ်စီးပွားရေးလုပ်ငန်းကျဆုံးတယ်ထိခိုက်ဒဏ်ရာရတယ်ယောဂဝိညာဉ်ကတ်ဆွဲတယ်အိမ်မီးလောင်တယ်ဒါမျိုးတွေနဲ့ကြုံတွေ့ရတဲ့အခါပထမပိုင်းမှာအကြီးအကျယ်စိတ်ဆင်းရဲတယ်ဒါလူတိုင်းဖြစ်တဲ့သဘောပါဒါပေမဲ့နောက်ပိုင်းမှာအဲ့ဒီအဆိုးတွေကအကောင်းတွေဖြစ်လာခဲ့တယ်ဆိုတော့ကိုတေချာပြန်စဉ်းစားရင်သတိရမိမှာပါအစိုးရကအကောင့်ကိုရှာတွေ့ဖို့လှည့်စားမှုတစ်ခုကိုလုပ်ရပါမယ်။အဲ့ဒါကအစိုးရနဲ့ကြုံတွေ့နေချိန်မှာနောက်ပိုင်းကျရင်အကောင့်တွေနဲ့ကြုံတွေ့မယ်လို့ယုံကြည်မှုရှိပါ။တမယာကြီးကိုချင်းတယ်လို့ကြည်ပဲမမြင်မဲနဲ့သူတွေကရလာရှိတဲ့တမယာကြီးရနိုင်တယ်လို့မြင်ပါ။အစိုးရကြီးပဲမြင်မနေပဲအစိုးရကအကောင့်ကိုမြင်တွေ့တတ်အောင်မိမိစိတ်ကိုလေ့ကျင့်လုပ်ပေးပါ။အဲ့ဒီလေ့ကျင့်ကိုလုပ်ပေးနေရင်အကောင့်တွေဟာတေချာပေါက်ဖြစ်လာမယ်ဆိုတဲ့မျှော်လင့်ချက်ကြောင့်စိတ်ပြည့်အားငယ်နေရကနေစိတ်ဓာတ်တက်လာပါလိမ့်မယ်။တကယ်လည်းအကောင့်တွေကိုတွေ့လာမှာပါ။အစိုးရအကောင်မြင်တတ်တဲ့ဂျိုးဘိုးကြီးဂျယ်ရီကော်ဖီယာအမေရိကန်လေတက်ကတိုက်လီရင်မောင်းတဲ့လေမှုတယောက်ပါဗီယက်နမ်စစ်ပွဲမှာသူမောင်းနေတဲ့တိုက်လီရင်ပြန်ဟာမြေပြင်ကပြစ်လွတ်လိုက်တဲ့ရန်သူအမြောက်ဆန်ထိမှန်ခံရလို့ပြက်ကျသွားပါတယ်သူကလေဒီနဲ့ခုံဆင်းလိုက်လို့အသက်မသေးပေမဲ့မြေပြင်ရောက်တော့ရန်သူဘီယက်ကောင်စစ်သားတွေရဲ့ဖမ်းဆီးခြင်းကိုခံလိုက်ရပါတယ်တပုံစခန်းမှာ9နှစ်ကြာချုံနောင်ခြင်းကိုခံရတယ်အဖမ်းခံရစမှာငရဲပြည်ရောက်နေတယ်လို့ခံစားရတယ်နေစဉ်ရန်သူရဲ့ရိုက်နှက်တာကံကြောက်တာတွေကိုခံရတယ်အစာရေစာဝေါ်ရလင်းလင်းမစားဘူးတယောက်ထင်းလှောင်ကြိုက်ထင်းမှာချုံနောင်ထားခြင်းခံရတယ်
တရေလုံးမှာ7မိနစ်ဖဲအဆောင်ချောက်လိုက်ပါတဲ့လမ်းလျှောက်ခွင့်လေးကိုရတယ်။ဗီယက်နမ်စစ်ပွဲပြီးသွားတော့မှသုံးမန်းစခန်းကနေလွတ်မြောက်လာခဲ့တယ်။သူအမေရိကန်နိုင်ငံကိုပြန်ရောက်လာတော့ကျွန်တော်တွေ့တွေ့ပြီးသူ့အတွေ့အကြုံကိုမေ့ကြည့်တယ်။သူကဗီယက်နမ်မှာအဖမ်းခံနေရစဉ်မှာသူ့ဘဝရဲ့ကြီးမားတဲ့အပြောင်းအလဲတစ်ခုနဲ့ကြုံတွေ့ခဲ့ရတယ်လို့ပြောပြပြီးအဲ့ဒီအကြောင်းကိုအခုလို့ရှင်းပြပါရစေ။ဗီယက်ကောင်စစ်သားတွေဟာသုံးမန်းစခန်းကိုရောက်ထာနဲ့ချက်ချင်းပဲသူ့ကိုလှောင်ကြိုင်နဲ့ထည့်ပြီးခြုံအောင်ထားလိုက်ကြပါတယ်။တင်းငယ်ချင်းကျက်တဲ့လောင်ကြိုက်ထဲမှာသူတယောက်တည်းချိန်ကြာကြီးနေရတော့မယ်ဆိုတာကိုသိလိုက်လို့ဂျေဖီဟာအကြီးအကျယ်စိတ်ထက်ကြသွားတယ်။ကံမကောင်းတဲ့သူ့အဖြစ်ကိုလည်းစဉ်းစားရင်းနဲ့ရပ်ပေါင်းများစွာဝန်းနေနေတယ်။တယောက်တည်းငုံနေမိတယ်။တိုင်မင်စရာဖော်မရှိတော့ပိုဆိုးတာပေါ့။ဒီလိုနဲ့ရဲ့အတန်းကြာတရက်ကြာတော့သူ့ကောင်းထဲမှာအခုလိုတွေ့ခုပေါ်လာပါတယ်။ဒီအတွေ့အကြုံကနေငါ့အတွက်ကြိုးရှိအောင်ဘယ်လိုလုပ်ရမလဲ။သူဟာကြောက်စရာ၊ကြေကွဲစရာဖြစ်ပျက်ကနေကောင်းတာကိုရှာဖွေကြည့်ဖို့ဆုံးဖြတ်လိုက်ပါတယ်။အဲ့ဒီကနေစပြီးသူဟာကြုံတွေ့နေတာတွေကိုအခက်အခဲဒုက္ခတွေလို့မမြင်တော့ဘဲသူ့အတွက်ကောင်းတာတွေလို့မြင်ကြည့်ပါတယ်။အခုလို့သူလှောင်ကြိုက်ထဲမှာတယောက်တည်းနေရခြင်းဟာသူ့စိတ်ဓာတ်ကိုခိုင်မာအောင်လုပ်ပေးနေခြင်းဖြစ်ပါတယ်။အရင်ကအချင်းစကန်းမှာဘီးရဲ့ကောင်းအဆောင်တွေကြောင့်အယံမုန်းနေအခုသူတို့ကိုရန်သူလို့မမြင်တော့ဘဲသူတို့လည်းလူသားတွေပဲ။သူ့ကိုရိုက်နှက်နေတာတွေဟာအထက်ကတာဝန်ပေးလို့အမိန်ပေးလို့လုပ်ကြတာပါ။သူ့ကိုမုန်းလို့မဟုတ်ဘူးလို့မြင်လာတယ်။သူတို့ပေါ်ခွင့်လွှတ်စိတ်ထားတတ်လာတယ်။သူဟာလှောင်ကြိုက်ထဲမှာကြုံတွေ့နေရသမျှကိုကောင်းမြင်တတ်အောင်ကြိုးစားတယ်။အခုဂျယ်ရီဟာအရင်လိုစိတ်ထက်မကြတော့ဘဲလန်ဆန်တက်ကြွနေတယ်။ပြုံးပျော်ရွှင်လန်းနေတယ်။ရန်သူအဆောင်တွေကသူ့ကိုယူသွားပြီလို့ထင်ကြတယ်။ဒါပေမဲ့သူ့ရဲ့အတွင်းစိတ်ထဲမှာပျော်ရွှင်မှုဆိုတဲ့မျိုးစေ့လေးတဖြည်းဖြည်းရှင်သန်ကြီးထွားလာနေတာကိုအဆောင်တွေမသိကြဘူး။ဒါကြောင့်လဲသူဟာလှောင်ကြိုက်လေးထဲမှာတယောက်တည်းခုနှစ်နှစ်ကြာအောင်နေခဲ့ရပြီမဲ့သူ့စိတ်ဓာတ်ဟာမယိုင်မလဲကြက်ခိုင်စဲဖြစ်နေတာပါ။တုံမန်းစခန်းကပြန်လွတ်လာပြီးအမေရိကန်နိုင်ငံကိုပြန်ရောက်တော့သူဟာဗီယက်နမ်ကတုံမန်းဘွားအထွေကြောင့်နဲ့စိတ်သက်ကြန့်ခိုင်အောင်ဘယ်လိုလုပ်ခဲ့တယ်ဆိုတာကိုလူတွေကိုဟောပြောပေးပါတယ်။သူဟောပြောပွဲတွေကိုလူတွေသဘောကျကြပါတယ်။ဒါကြောင့်သူဟာစိတ်သက်မြင့်တဲ့ဟောပြောပွဲတွေကိုဟောပြောကယူပြီးလုပ်ပေးတယ်။သူဟောပြောပွဲတွေဟာအရန်အောင်မြင်တယ်။အောင်မြင်ကြောကြတဲ့ဟောပြောသူတယောက်ဖြစ်လာခဲ့တယ်။ဟောပြောကတွေအများကြီးရလို့မီလီယနာတထေးတယောက်ဖြစ်လာခဲ့တယ်။ဒါတွေမကသေးပါဘူး။ဗီယက်နမ်မှာဖန်ခံနေရစဉ်စိတ်တက်ကိုကြံ့ခံအောင်ဘလို့လေ့ကျင့်ပေးရဆိုတဲ့အကြောင်းစောက်တွေရေးပါတယ်စောက်တွေရောင်းကောင်းလို့သူလဲထင်ရှားကြော်ကြတဲ့ဆိုင်းဆရာတယောက်ဖြစ်လာခဲ့ပါတယ်အတွေ့အကြုံတိုင်းမှာအခွင့်အလမ်းကိုရှာပါဘဝမှာကြုံတွေ့နေရသမျှကိုမေးခွန်းထုတ်ပါဒီဟာမှာအခွင့်အလမ်းဖြစ်နိုင်တာဘာရှိသလဲအလုံးအောင်မြင်နေကြသူတွေဟာအတွေ့အကြုံတိုင်းမှာအခွင့်အလမ်းကိုရှာဖွေတတ်ကြတယ်မြင်အောင်စူးစမ်းကြည့်ကြတယ်သူတို့ဟာအခွင့်အလမ်းကိုတွေ့အောင်ရှာရင်တွေ့ကိုတွေ့တယ်လို့ယုံကြည်ကြတယ်သူတို့လိုစိတ်ထားတတ်အောင်အကြံတစ်ခုပေးပါမယ်။အဲ့ဒါကပြားလေးသို့မဟုတ်ပိုစတာလေးပေါ်မှာဒီစာကိုရေးပြီးအလုပ်စပွဲပေါ်ကကွန်ပျူတာရှေ့မှာထောင်ထားလိုက်ပါ။ဒီဟာမှာဘာအခွင့်အလမ်းရှိနေသလဲဆိုတော့စာတန်းလေးပါ။စာတန်းလေးကအဖြစ်အပျက်အတွေ့အကြုံတိုင်းကနေအခွင့်အလမ်းကိုရှာဖွေတတ်အောင်ကျွန်တော်တို့ကိုသတိပေးနေပါလိမ့်မယ်။နောက်ပြီးမနေ့အိယာထားတာနဲ့ကဘာကြီးကငါ့ကိုကောင်းတာတွေလုပ်ဖို့ကြံစည်နေတယ်။အဲ့ဒါတွေကိုရဖို့ဆောင်တော့မဆောင်ကြတော့ဘူးလို့ရွတ်ဆိုပေးပါပြီးရင်အဖြစ်ပြက်အထွေကြုံတိုင်းကနေအခွင့်အလမ်းကိုရှာဖွေတတ်အောင်ကိုကိုကိုသတိပေးနေပါဒါကိုနေ့စဉ်မှန်မှန်လုပ်ပြီးနေမယ်ဆိုရင်အချိုးတူတွေခံစားရမယ်လို့ကျွန်တော်ရဲရဲပြောရပါတယ်စကားဆက်မိရင်တော့အခွင့်အလမ်းကိုရှာတွေ့နိုင်ပါတယ်ကျွန်တော်ပထမဆုံး Chicken Soup for the Soup ဆောင်းမှာရေးသားနေခြင်းတွေဝင်ရပါတဲ့ရက်မှာကျွန်တော်နဲ့အလုံးခင်မင်းရင်းနှီးတဲ့တကယ်ချင်းမဖစ်တာဟင်ဆန်တို့ဟာ Coffee ဆိုင်တစ်ခုမှာမနက်စာအတူတူစားနေကြပါလေစားနေကြရင်ရုတ်တရက်သူကအခုလိုပြောပါတယ်ချက်မင်းကိုကြည့်ရတာသိပ်ပြောနေပုံမယ်အဲ့ဒါဘာကြောင့်လဲဆိုတော့ငါ့ကိုပြောပြနိုင်ရင်ပြောပြစမ်းပါဦးဟောပြောပွဲလေးမှာကျွန်တော်ပြောပြခဲ့တဲ့စိတ်သက်တက်ကြွစေမယ့်ပုံမြင်လေးတွေအဖြစ်ပြက်လေးတွေကိုစာအုပ်ထုတ်ရင်းနေကြောင်းနဲ့အဲ့ဒီစာအုပ်ဟာထုတ်ဝေပြီးရင်ရောင်းကောင်းမယ်လို့ယုံကြည်နေကြောင်းပြောပြလိုက်ပါတယ်သူကျွန်တော်မျက်နှာကိုအတန်းကြောင်စိုက်ကြည့်ပြီးစဉ်းစားနေပါတယ်ပြီးမှသူဟာဆုံးဖြတ်ချက်ချလိုက်တဲ့ပုံနဲ့ငါမင်းနဲ့အတူလက်တွဲပြီးအဲ့ဒီစာကိုရေးချင်တယ်ကွာငါမင်းကိုကူညီချင်လို့ပါသူနဲ့ကျွန်တော်ရင်းနှီးခင်မိနေခဲ့ကြတာနှစ်တော်ကြာခဲ့ပြီမို့သူတကယ်ကူညီချင်လို့စိတ်ရင်းမှန်နဲ့ပြောလိုက်တယ်ဆိုတော့ကျွန်တော်သိပါတယ်ဒါပေမဲ့ကျွန်တော်အခုလို့ပြန်ပြောလိုက်ပါတယ်မတ်ရှာငါဒီစာကိုရင်းနေတာစောက်တော့ပြီးနေပြီမို့ငါတယောက်တည်းဆက်ရေးလို့ရပါတယ်ဒါကြောင့်မင်းရဲ့ကူညီပေးဖို့ကမ်းလှမ်းချက်ကိုငါလက်မခံနိုင်တာကိုနားလည်ပေးပါခုလိုပြောရတာငါစိတ်မကောင်းပါဘူးကွာ။ကျ
မင်းဟောပြောဝဲဒီမှာပြည်သက်ကိုပြောပြခဲ့တဲ့ပုံမြင်တွေတကယ့်အဖြစ်အပျက်တွေအများစုဟာငါမင်းကိုပြောပြခဲ့တာတွေဆိုတာမင်းသိပါတယ်ကွာငါမှာမင်းမကြောက်ဘူးသေးတဲ့ပုံမြင်ကောင်းတွေစိတ်ဝင်စားစရာမှတ်သားစရာအဖြစ်အပျက်တွေအများကြီးရှိသေးတယ်ကွာငါအဲ့ဒါတွေကိုတခြားလူတွေရဲ့ဟောပြောဝဲဒီမှာသွားနာထောင်ရင်သိလာခဲ့တာတွေပါနောက်ပြီးစာအုပ်ထွက်ရင်စာအုပ်ရောင်းကောင်ငါလှုပ်ပေးနိုင်တယ်လေဒီခါကျမှမက်ခါအရင်ကရောင်းသမားကောင်တယောက်ဖြစ်ခဲ့တယ်ဆိုတဲ့အချက်ကိုကျွန်တော်သတိပြန်ရမိလိုက်ပါတယ်။စကားဆက်ပြောနေကြရင်နဲ့ကျွန်တော်ခုလိုစဉ်းစားနေမိပါတယ်။သူနဲ့အလုပ်တွဲလုပ်ရင်သူစီရပုံမြင်တစ်တွေအဖြစ်ပြက်တစ်တွေကိုရလို့ရေးလက်ဆက်စာအုပ်မှာထည့်ရေးပေးလိုက်ရင်စာအုပ်ဟာပိုပြီးစိတ်ဝင်စားစရာကောင်းသွားမယ်။စာအုပ်လည်းပိုကြောင်းကောင်းမယ်။နောက်ပြီးသူဟာအောင်မြင်တဲ့ရောင်းသမားတယောက်ဖြစ်ခဲ့လို့စာအုပ်ကိုရောင်းကောင်အောင်လုပ်ပေးနိုင်မှာသေချာတယ်။သူနဲ့လက်တွဲလုပ်ရင်ကြီးမားတဲ့အကျိုးတွေခံစားရမယ်လို့စဉ်းစားမိတယ်။ဒါကြောင့်ကျွန်တော်ကန်လန်းချက်ကိုလက်ခံလိုက်ပါတယ်။သူနဲ့ကျွန်တော်ပူးတွဲရေးလိုက်တဲ့ပထမဆုံး Chicken Soup for the Soup စာအုပ်မှာအကြီးကျယ်အောင်မြင်သွားခဲ့ပါတယ်။အုတ်ရီတန်ပေါင်းများစွာရောင်းအားလို့ကျွန်တော်နဲ့ Max Stone နှစ်ယောက်စလုံးနဲ့မီလီယံနာသထွေးတွေဖြစ်လာခဲ့ကြပါတယ်။အဲ့ဒီစာအုပ်ကစလို့သူနဲ့ကျွန်တော်ဟာ12နှစ်ကြာလက်တွဲပြီးအလုပ်တွေလုပ်ခဲ့ကြပါတယ်။ Max ဟာကျွန်တော်စာအုပ်ရင်းနေတဲ့အကြောင်းကိုကြားကြားချင်းမှာပဲအခွင့်အလမ်းကိုမြင်တွေ့လိုက်ပါတယ်။ကျွန်တော်လည်းသူနဲ့လက်တွဲလို့ရင်ကြိုးရှိမယ်ဆိုတဲ့အခွင့်အလမ်းကိုမြင်တွေ့လိုက်ပါတယ်။ဒါကြောင့်အခွင့်အလမ်းရှာနေရင်စကားဆက်မိတာလေးမှတော့အခွင့်အလမ်းကိုမြင်တွေ့နိုင်တယ်ဆိုတဲ့အချက်ကိုသတိပြုစေလိုပါတယ်။ပိုကောင်းတဲ့စီစဉ်နေရှိပြီးသားမှုယုံကြည်တယ်။1989ခုနှစ်တုန်းကပါကျွန်တော်ပါဝင်လူပေါင်း412ယောက်တို့ဟာအစိုးရအသစ်ဖွဲ့စည်းမဲ့လူငယ်တွေကိုစိတ်တက်ဖွံ့ဖြိုးတိုးတက်စေဖို့လေ့ကျင့်သင်တန်းပေးမဲ့အဖွဲ့မှာပါဝင်ခွင့်ရဖို့ရှောက်လွှာတင်ကြပါတယ်။အဖွဲ့တွေလူ30ပဲရွေးချယ်မှာဖြစ်ပါတယ်။ကျွန်တော်ဟာကံကောင်းစွာနဲ့အဖွဲ့ဝင်ဖြစ်ရွေးခံလိုက်ရပါတယ်။ကျွန်တော်နဲ့နေပေါင်းများစွာတည်ကျွမ်းနေခဲ့တဲ့အမျိုးသမီးပက်ကီဖာဆက်ကတော့ရွေးမခံရပါဘူး။သူဟာသူ့မြို့မှာတော့လူမှုရေးလုပ်ငန်းတွေကိုတက်တက်ကြွကြွလုပ်ပေးနေသလိုချက်ချင်းကြီးကင်းတော့စတဲ့အသင်းတွေရဲ့ခေါင်းဆောင်တယောက်လည်းဖြစ်ပါတယ်။မြို့နေလူအတော်များများရဲ့လေးစားခြင်းခံရသူလည်းဖြစ်ပါတယ်။သူရွေးမခံရတဲ့အတွက်ကျွန်တော်တို့လေးစိတ်မကောင်းဖြစ်နေမိပါတယ်။ဒီရက်မှာသူနဲ့လမ်းမှာတွေ့ဆုံပါတယ်။ကျွန်တော်ကသူ့အနေနဲ့အရွေးမခံရတာကိုဘလို့ခံစားရတယ်လို့မေးကြည့်လိုက်ပါတယ်။သူဖြေလိုက်တဲ့စကားဟာကျွန်တော်ရင်ထဲမှာစွဲညီသွားပါတယ်။အဲ့ဒီစကားဟာ"ဂျက်စီရဲ့ကျမဘလို့မှမခံစားရပါဘူး။ဘာကြောင့်လဲဆိုတော့ကျမတို့အဲ့ဒီလှုပ်ထက်ပိုကောင်းတဲ့အစီအစဉ်ရှိနေပြီးသားလို့ကျမစိတ်ထဲမှာယုံကြည်နေလို့ပါ"တဲ့။ကျွန်တော်စိတ်ထဲမှာခုလိုပြောလိုက်တယ်။ပက်ကြီးဟာပိုကောင်းတဲ့အခွင့်အလမ်းကိုမျှော်လင့်နေတယ်။ရမယ်လို့လည်းယုံကြည်နေတယ်။ဒါကြောင့်သူ့အတွက်ပိုကောင်းတဲ့အခွင့်အလမ်းမလွဲမသွေပေါ်လာမှာပါ"တိတ်မချခင်မှာပက်ကီဟာတကယ်ပဲပိုကောင်းတဲ့အလုပ်တစ်ခုရသွားခဲ့ပါတယ်။သူဟာအစိုးရရဲ့အကောင့်ကိုမြင်တတ်သူဖြစ်ပါတယ်။